Stallion S3000 engine wire နဲ့ပတ်သက်လို့တော့ဒီ customer တွေရဲ့ပြန်ကြားရတဲ့စကားလေးတွေပေါ့နော်ဟိုဒီ engine wire ကိုသုံးဆွဲရတာကျွန်တော်တို့ဒီဈေးနှုန်းနဲ့တန်တဲ့ quality ကိုပြန်ရတယ်ပေါ့ဒီသုံးဆွဲရတာလည်းအဆင်ပြေတယ်ဒီစိတ်တိုင်းမကြဖြစ်တာတွေပါလေဘာမှမရှိဘူးပေါ့အဲ့လိုလေးတော့ပြန်ကြားရပါတယ်ကျွန်တော်ကတော့ဒီစကား auto detailing ရဲ့ service manager ဝိုင်းကျော်ဖြစ်ပါတယ်ဗျကျွန်တော်ဒီစကား auto detailing ကိုမန္တလေးမြို့68လမ်း101နေလမ်းကြားချမ်းသာတာတင်ခွင့်ထဲမှာဖွင့်လှစ်ထားပါတယ်ဗျကျွန်တော်တို့စကား auto detailing မှာတော့ auto detailing နဲ့ပတ်သက်တဲ့ service တွေအစုံအပြင်ဟိုမှာကျွန်တော်တို့ PPF window film အပြင်နောက်ပြီးတော့စာအုပ်တွေမှာကတ်တဲ့ building film တွေရောပေါ့နော်အဲ့ဒါအပြင်ဟိုမှာကျွန်တော်ဒီ PPF နဲ့ပတ်သက်တဲ့ training တွေ auto detailing နဲ့ပတ်သက်တဲ့ training တွေကိုလည်းလာတင်ဖွင့်လှစ်ပြင်ကြားပေးရရှိပါတယ်ဗျစကား auto detailing ကိုကျွန်တော်တို့2020ခုနှစ် February မှာစတင်ဖွင့်လှစ်ခဲ့ပါတယ်ဗျလာမယ့် February ဆိုရင်တော့ဆိုင်ရဲ့တက်တန်း6နှစ်ပြည့်ပါပြီဗျမြန်မာနိုင်ငံမှာဆိုင်ခွဲအနေနဲ့တော့ကျွန်တော်တို့ရန်ကုန်တောင်ဝင်မြို့နယ်မြင်းရွှေညောင်လမ်းမှာဖွင့်လှစ်ထားတဲ့ဒီဇိုင်းရှိပါတယ်ပေါ့နော်ဒီဆိုင်ခွဲအနေနဲ့ကတော့မန္တလေးမြို့မှာဒီဇိုင်းရန်ကုန်မြို့မှာဒီဇိုင်းဆိုပြီးတော့ဆိုင်ခွဲ2ဆိုင်ရှိပါတယ်ကျွန်တော်တို့2020ခုနှစ်မှာစဖွင့်ခဲ့တာဆိုတော့ပထမဆုံးအနေနဲ့ကျွန်တော်ဒီကိုဗစ်ပေါ့နော်ကိုဗစ်ကျွန်တော်တို့ပထမလိုင်းဒုတိယလိုင်းတတိယလိုင်းအဲ့ဒါတွေလည်းဖြစ်ခဲ့တယ်ပေါ့အဲ့မှာအလုပ်သမားအခက်အခဲတွေကျွန်တော်တို့ဒီစီးပွားရေးကြက်တဲ့တွေလည်းရှိခဲ့တာပေါ့နောက်တဲ့အသင်းတွေနဲ့ဆိုပြောမယ်ဆိုရင်ကျွန်တော်တို့ဒီရှေးဘေးတွေရှိမယ်နောက်ခုနောက်ဆုံးငလင်ဘေးတွေရှိမယ်ပေါ့နော်အဲ့လိုအခက်အခဲတွေဘောင်းခက်ခဲရတော့အများကြီးပဲဗျပြောမယ်ဆိုရင်ကျွန်တော်အဲ့ကြားတွေကနေနေအဲ့လိုအခက်အခဲတွေကြားရနေပြီးကျွန်တော်တို့ဒီစီစီလုံးလုံးနဲ့ပေါ့နော်ဒီစကား auto detailing ဆိုတဲ့ရည်ရွယ်ချက်တစ်ခုကြောက်ပြတ်မကောင်းအောင်တော့ရက်တည်ခဲ့တာပေါ့ကျွန်တော်တို့ဆိုင်စားဖွင့်ခဲ့ရလဲတွဲခဲ့တာဆိုတော့ဒီ Stallion နဲ့ကကျွန်တော်တို့6နှစ်ရှိပြီဗျဟုတ် Stallion S3000 နဲ့ဟာကျွန်တော်တက်စီကားတွေအတွက်ထုတ်လုပ်ထားတာဖြစ်ပါတယ်ဗျStallion S3000 engine wire နဲ့ပတ်သက်လို့တော့ဒီ customer တွေရဲ့ပြန်ကြားရတဲ့စကားလေးတွေပေါ့နော်ဟိုဒီ engine wire ကိုသုံးဆွဲရတာကျွန်တော်တို့ဒီဈေးနှုန်းနဲ့တန်တဲ့ quality ကိုပြန်ရတယ်ပေါ့ဒီသုံးဆွဲရတာလည်းအဆင်ပြေတယ်ဒီစိတ်တိုင်းမကြဖြစ်တာတွေပါလေဘာမှမရှိဘူးပေါ့အဲ့လိုလေးတော့ပြန်ကြားရပါတယ်ဗျStallion engine wire company ရဲ့နှစ်ပေါင်း30ပြည့်မှပြီပေါ့နော်ကျွန်တော်တို့နှစ်ပေါင်း300ပြည့်လောက်ထိကိုမှအောင်မြင်မြင်ရပ်တည်နိုင်တဲ့ company တစ်ခုဖြစ်ပါသေးလို့ကျွန်တော်တို့စပ်ပါ auto detailing မိသားစုကနေဆုတောင်းပေးပါတယ်ဗျ